ပါတယ်။တကြံပွဲဟာဧပြီလမှာဖြစ်ပေမဲ့အမေရိကန်ပြည်ထောင်စုရဲ့ယာဒီဥရုအခြေအနေအရအခုမှပဲကျင်းပရတာပါ။အမအခုလို North Carolina ပထမဆုံးသင်လာရောက်ပြီးတော့ဖြောပြေးခွင့်ရတဲ့အတွက်အားကြီးဝင်လာတယ်။နောက်တစ်ခုကလည်းဒီ North Carolina မှာဦးနာမနေတဲ့မမရဲ့မိတ်ဆွေပေါ့။မမချွေးနီကတစ်စင်းဒီပွဲကိုလာပြီးတော့ပါဝင်ပြီးတော့ကူညီခွင့်ရအောင်သူကပါဆောင်ရွက်ပေးတယ်။အဲ့နောက်ကိုကိုနိုင်တို့ကလည်းအားလုံးဝိုင်းဝန်းပြီးတော့ဆောင်ရွက်ပေးတဲ့ကြောင့်မမဒီပွဲကိုလာဖြစ်တာပါ။ Okay, okay, ဒီဝိုင်းမောင်းရဆိုရင်တော့ကော်ရီနာဟိုက်ပွဲမှာကျင်းပလာတာ၈ကြိမ်အထမအကြိမ်ရှိပြီပေါ့နော်အဲအထမအကြိမ်ကျွန်တော်တို့တောင်းနစ်စင်နှစ်တိုင်းဆူဆီကာကာဖြစ်အောင်ပေါ့နော်တော့ကျွန်တော်တို့တောက်ချောင်းနစ်စင်ဟိုကျင်းပခဲ့ပါလေအဲ့ဒီအတွက်ကိုလည်းဒီမှာရှိတဲ့လူတွေအားလုံးကချိုးချိုးစားစားနေဦးဒီလိုရဲ့ရှိမရှိရဲ့အချိန်တွေကနေပေါ့နော်အချိန်တွေပေးဒီလိုပွဲကြီးပွဲကောင်းတစ်ပောင်းဖြစ်လာဖို့ဆိုတာတော့အမှန်တကယ်တော့ဒီမှာကျင်းပဖို့မလွယ်ပါဘူး။ဒါဆိုတော့ကျွန်တော်တို့ဒီမျိုးတွေကလူကြီးတွေရတယ်နဲ့ဥစ္စာနဲ့ပေါ့နော်ပမာမိတာဘူးဆိုတာလဲပါပါတယ်။ဒါကြောင့်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့လူငယ်ကဏ္ဍအနေနဲ့ဆိုရင်လည်းကျွန်တော်တခြားနှမျိုးပေါ့နော်ဆော်ရှာလော့ရဲ့ကျွန်တော်ချစ်ပါကြီးရဲ့ကျွန်တော်ခိုင်ခွာအကြီးကတုံ့ပြန်ပေါင်းပေးပါတယ်ကျွန်တော်ချစ်ပါကြီးချစ်ပါတယ်မေလ29ရက်နေ့ကကျင်းပခဲ့တဲ့ဒီကြံပွဲကိုမြောက်ကာရိုလိုင်းနာပြည်နယ် High Point မြို့မှာကျင်းပခဲ့ပါတယ်ဟုတ်ဒီကျွန်တော်တို့ကမှပြည်သားတွေပေါ့နော် North Carolina High Point မှာကြံပွဲတွေလုပ်နေတယ်အဲ့ဒါကျွန်တော်ပြိတ္တာပြောင်းအနေနဲ့ကျွန်တော်ဆက်ရောက်တာကကျွန်တော်ပြည်တိဖြစ်မိတာပေါ့ဘာဖြစ်လို့လဲဆိုတော့ကုန်းပေါ်မှာပြည်သားအနေနဲ့ဒီမှာရောက်လာတဲ့သူတွေစီအမျိုးလုံးနိုင်ဖို့ဆိုတော့လည်းမလွယ်ကူဘူးလေလူများနိုင်ငံမှာကိုလာနေတာလည်းကိုကနည်းနည်းလောက်ကရုပ်လှုပ်ရှားနေရတယ်ဆိုတော့ဒီမှာနိတိအခါရမြမှာကျွန်တော်ဒီမှာနီးစရာမျိုးနယ်တွေကမြန်မာပြည်ပွားတိုင်းရင်းသားတွေလာရောက်ဆင်နွှဲခဲ့ကြတာပါမျိုးအသင်းကိုလည်းရောက်ခဲ့တယ်ဆိုတော့ပြောလဲပြောပါတယ်ဒီမှာလည်းသူစီစီနဲ့မမမိသားစုလည်းအများကြီးတွေ့ရတယ်။နောက်စားတော့တည်းကလည်းမမစားတော့တည်းကြီးပဲကြံပွဲမှာအကုန်လုံးရောင်းချနေရလဲတွေ့ရလို့အရင်လဲပြောပါတယ်ဝင်လဲဝင်စားပါတယ်အခုစကြံပွဲဟာဒီနေရာမှာ၈ကြိမ်မြောက်ကျင်းပခဲ့တာလည်းဖြစ်ပါတယ်ကျွန်တော်မောင်တူပါဒီသားနဲ့ကျွန်တော်ဒီမှာကျင်းပတာအများကြီးကွာချမှုရှိပါတယ်ဘာလို့လဲဆိုတော့ဒီမှာဒီမှာဆိုရင်ကျွန်တော်တို့ဘာလို့ကျင်းနေလဲဘာလို့ချင်းနေလဲကျွန်တော်တို့အကုန်လုံးအသိတည်တယ်ဘုမာကျွန်တော်တို့စိတ်ကြီးတစ်ခုစောင့်ဖို့ဆိုတော့ဒီမှာပါဘာမှအခက်အခဲရှိပါမဟုတ်လေကျွန်တော်ဆိုဒီမှာစိတ်ကြီးတစ်ခုစောင့်ဖို့ကတော့ကျွန်တော်ခက်ခဲအများကြီးရှိပါတယ်ဘာကြောင့်ဘာအခက်အခဲတွေရှိနိုင်လဲဆိုရင်ကျွန်တော်တို့ဒီ state ဆိုရင်စီတီယာတိသွားရင်ကျွန်တော်တို့မလွယ်ဘူးပေါ့မယ်အလိုပိုင်းတွေပေါ့ဗျာကျွန်တော်တို့ permit ရှိသွားတယ်ပေါ့အဲဒါဆိုကျွန်တော်တို့ကနားလည်မှုတွေလည်းလုပ်ရတာဆင်းဆိုရင်မြေဆောက်လို့မရအောင်ကျွန်တော်တို့ဆင်းဆိုရင်လည်းတော့ပါတယ်တော့ကျွန်တော်တို့ဘေးအောက်ဆုံးကျင်းပတဲ့အတွက်ကျွန်တော်တို့အင်ဒိုရီနဲ့ကျင်းပတာအများကြီးပွားပါတယ်ဘာဖြစ်လဲဆိုတော့အောက်ဆုံးကျင်းပတာရန်ကုန်သူရပတ်တယ်အများကြီးရှိတယ်ပေါ့နော်ကျွန်တော်ကောက်ဝန်းကျင်ကိုကြည့်သွားတဲ့အပတ်တွေဆိုကျွန်တော်တို့ကောက်ဝန်းကျင်နေဆိုတော့ကျွန်တော်တို့ဟိုနားလည်မှုရအောင်ကျွန်တော်ပြောရပါတယ်ကျွန်တော်ဒီမှာဘုန်းကျောင်းတည်တာအတွက်ရေးရပါလားကျွန်တော်ရတဲ့ပြည်သူဖြစ်နေတာပေါ့နော်ကျွန်တော်တို့ဒီအမေရိကန်မှာလာနေကြပြီးတော့သူတို့ဒီလာပြီးတော့ဆုံကြတယ်ဒီဟက်ပွဲမှာနေတော့ကိုလိုင်းနာပါတော့ကျွန်တော်တို့ကအထာမျိုးနေလာပါတယ်ဝိဆွေစတာတော့ပါမာဒီမာတို့တကြမကြတာတော့တော်တော်ကြပြီအဲ့တော့ဒီမာတော့မရဲ့ရင်းသေးမှုပေါ့လေချိန်နေပါနေနဲ့ခုလိုလုံနေတာကိုတော့ဒီ United States မှာသွားခဲ့တဲ့နေတိုင်းမြို့တိုင်းမှာပေါ့လေမမရင်းသေးမှုသိသိပြီးတော့လုံနေတာလည်းတွေ့ရတယ်အဲ့တော့မမဒီမာလည်းအခုချိန်ကြီးတော့လေရင်းနေပါနေနဲ့ဒီစမ်းချက်တွေပါနေနဲ့လုံနေတာတော့ပဲဆိုတော့ဘာတော့ဘာမှတော့ကွာခြားမှုမရှိဘူး။ဒါပေမဲ့တစ်ခုကကွာခြားတာကသူ့နေရာတွေမှာကရာသီဥတုအခြေအနေကြောင့်ဧပြီလမှာပဲမကျင်းပနိုင်ဘူး။ဒါကလတွေမှာကျင်းပတဲ့အတွက်ကြောင့်မလို့အဲ့ဒီဖိလိနဲ့တော့မတူဘူးပေါ့လေ။ဒါလေးတော့ကွာ